369ခုနှစ်တော်တလင်းလာဆန်23ရက်2009ခုနှစ်စက်တင်ဘာလ24ရက်နေ့ညတွင်ဤလင်းမြို့နယ်တောင်စွန်းဓမ္မဒုဒတောရကျောင်းတိုင်၌ကျင့်ပအပ်သော28ကြိမ်မြောက်ဓမ္မနုပတ္တနာတတိပဋ္ဌာန်စေရတရားကျင့်သုံးပွဲ၌ဟောကြားအပ်သောအမေအိုရဲ့ဒုက္ခတရားတော်တဲ့ရွေကြီးလို့အမင်းနေတဲ့မိခင်တယောက်ရဲ့ပွားစားကြောင်းတဲ့ရွေကြီးလို့အမင်းနေချိန်မှာဘယ်လိုကြိုးစားအားထုတ်ပြီးတော့တရားရှာရည်ဆိုတဲ့အကြောင်းကိုဘုရားနဲ့ပရိသတ်အကြတူယူကြင့်ကြံနိုင်ကြစေဖို့တရားတော်ဘုဟောကြားနာကြမေတရားတော်ကိုမဟောမိမနာမိမှာရှေးဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန်နေရသုံးလောကထွထာသဗ္ဗညုမြတ်စွာဘုရားကိုနမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော်ကြရအောင်ဟောတော်ဓမ္မသံဗုဒ္ဓတာရဟတောလူမင်းနတ်မင်းဇမာမင်းတို့ဤဝစင်ကိုရောပူဇော်သူကိုခံတော်မူတတ်ပါပေထသောရဟတော1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ကြွယ်ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံညာကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောတန္တရာစေကံကွယ်တို့ကိုပေဖြက်ခုတ်ထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသံဗုဒ္ဓတ္တာမဖောင့်မပြန်တရားမှန်ကိုဆရာမကူတရားမူဉာဏ်ဖြင့်ထိုးတွင်း၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတော်ဣတရိယဓမ္မယတသီရိကာမတယတမိဘုံချောက်လီနေပြည့်စုံတော်မူသောထုံမြတ်စွာဘုရားအာနမောနမာမိရှ िख ောပါဤအရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော့၍ကတော့ယူကျူလက်စုံမိုးကရှ िख ောပါဤအရှင်ဘုရားအလုံးဘုရားရှင်ကိုရှ िख ောပူဇော်ပါအမေအိုရဲ့ဒုက္ခဆိုတဲ့တရားတော်ဘိနပရိသတ်ရဲ့ဘသူဒုက္ခမေအိုကြီးတယောက်ရဲ့ကြုံတွေ့နေရတဲ့ဆင်းရဲဒုက္ခအိုရဲဆိုတာဘိနပရိသတ်ရဲ့
စရာဒုက္ခလို့မပြောဘူးလားတဲ့ရကြီးပြင်းလာတဲ့လူတယောက်ဝိကစားကနေပြီးတော့တဆဆတဖြည်းဖြည်းနဲ့အသက်ကြီးကြီးကြီးလာကြတယ်ဆိုတာဒီဘာသဘောလေတဘာဝတရားတစ်ခုအနေနဲ့ကြီးလိုက်မယ်ဆိုလို့ရှိရင်အိုခြင်းတရားဘာတရားခေါ်အိုခြင်းတရားဆရာဆိုတာဒီရှင်းလျော်တာကိုပြောပါတယ်တဖြည်းဖြည်းတဖြည်းဖြည်းနဲ့မိဝမ်းကကျွတ်တဲ့အချိန်ကစပြီးတော့ဘုန်းကြီးတို့ရှင်းလာကြတယ်ရှင်းလာကြတယ်ဆိုတဲ့ကိုကလူကြီးလည်းပဲအိုတယ်လူငယ်လည်းပဲအိုတယ်ပေါ့အမေဝမ်းကကျွတ်ခါစားဝေးဖွားခါစားကလေးငယ်တယောက်ကြီးလိုက်မယ်ဆိုလို့ရှိရင်အသားရေကသိပ်ကိုနူးညံ့ဘယ်ထိတော့နူးညံ့တော့ဆိုလို့ရှိရင်အပြင်ကလေတွေနေတွေပေါ့ဒီပူရှင်ကိုမခံနိုင်တဲ့အတွက်ကြောင့်မို့လို့မိဝမ်းကကြွခံစားကလေးငယ်တယောက်ဒီအော်ဟစ်ငိုယူပြီးတော့ဒုက္ခမခံရဘူးလားသူ့အသားဘလောက်နှုတ်လေစဉ်းစားကြည့်နေမတိလေမတိနဲ့6လ10လနေခဲ့ရတယ်အသားကြီးအဲ့ဒီကနေတစားစားတဖြည်းဖြည်းနဲ့တရပီးတရတလပီးတလတနှစ်ပီးတနှစ်လို့အသက်ကြီးလာတာနဲ့အမျှနှုတ်ရကနေဘာဖြစ်လားရှင်းလာကြလူလာပိုင်းလောက်ရောက်ပြီဆိုလို့ရှိရင်တပြည့်ပြည့်နဲ့မရင်ဘူးလားလူကြီးပိုင်းအရွယ်50 60 80ဆိုတဲ့ဒီအရွယ်ကိုရောက်ပြီးရင်ရောက်လာကြရင်ရင့်ယုံနေမကတော့ယော်လာပြီပေါ့ရင့်ပြီးတော့ဘာဖြစ်ယော်လာပြီဒါကြောင့်တရားလုံးကိုအထုတ်ရမှအသက်ကြီးတဲ့သူနဲ့အသက်ငယ်တဲ့သူတူရဲ့လားအသက်ငယ်တဲ့သူကအခွန်ဗလာတွေပြည့်စုံသေးတယ်လူငယ်အိုအိုနေတာဆိုတော့ဘုန်းကြီးတို့ခွန်အားကရှိသေးတယ်ပြည့်စည်သွားတဲ့ရုပ်ဒီနေရာမှာအစားထိုးနိုင်တဲ့အင်အားတွေအပြည့်ရှိတယ်နေဖို့မရှောင်မိုးရမရှောင်ကြမ်းကြမ်းတမ်းတမ်းနေလို့လည်းဖြစ်တယ်နေထိုင်ကြမ်းလည်းပဲရတယ်အစားတော့ကြမ်းလည်းပဲရတယ်သူ့ကိုယ်ခံအင်အားကကောင်းနေတော့တန်ဆွမ်းနေဖြတ်လတ်တယ်ပေါ့ဒါပေမဲ့လို့တဖြည်းဖြည်းနဲ့အိုလာပြီဆိုရင်နဲ့အိုခြင်းဆရာနှိမ့်ဆက်ခံရပြီဆိုရင်ခွန်အားတွေလည်းနည်းလာတယ်အင်အားတွေလည်းနည်းလာတယ်အရင်ကတူသေးလားအားနည်းလာပြီအင်အားတွေကဆွေယူလာတော့နေခြင်းတိုင်းနေလို့မရပါဘူးသွားခြင်းတိုင်းသွားလို့မရဘူးစားခြင်းတိုင်းစားလို့မရဘူးရှိတဲ့ကိုရင်ကစိတ်ပိုင်းတွေအလုံးမျက်လုံးမျက်စိကလည်းပဲကြည့်မကောင်းနားလည်းပဲကောင်းကောင်းမကြားတော့ဘူးအင်္ဂါခြေလက်တွေကလည်းတုန်လာတယ်ဆွဲလာတယ်ခြေတန်းလန်းလမ်းဖို့တောင်မှအနိုင်နိုင်ဖြစ်လာတယ်ဆိုတော့တဲ့ရွယ်ကြည့်လို့လူကြီးကိုအိုလာပြီဆိုရင်မတွက်လက်တော့ပါဘူးတွက်လက်သေးလားကိုယ်ကံအင်းအားတွေနေလို့ကိုယ်အားလည်းစုံနေပြီညာအားတွေလည်းစုံနေပြီအဲ့တော့လူကြီးနဲ့လူငယ်နှစ်ယောက်တရားရှင်ပြီးတော့အားထုတ်မယ်ဆိုလို့ရှိရင်เนาะဒီတရားလို့အားထုတ်ကြပြီဆိုလို့ရှိရင်ဘသူကตาနိုင်လဲလူငယ်ကตาသွားနိုင်တယ်ဘုရားရဲ့လူကြကြီးလိုက်မယ်ဆိုလို့ရှိရင်လည်းပဲတရားလို့ကိုအားထုတ်တာသည်တဲ့ယောမြင်းနုနဲ့ရွယ်ကောင်းတဲ့ချိန်ခါမှာအထုတ်သင်နေเนาะငယ်စဉ်ကာလမှာတရားရှာသင်နေတဲ့တရားအထုတ်သင်နေငယ်စဉ်ကာလမှာတရားဓမ္မကိုမရှာရင်အသက်ကြီးမှရှာရင်ခက်ခဲတွေတွေ့ကြုံလိမ့်မယ်သက်ကြီးမှရှာလို့ရှိရင်လွယ်မလားခက်မလားအနအမေအိုတယောက်ဆိုတော့ဘုန်းကြီးတို့ပြိဋ္ဌာန်အိုတဲ့ဒုက္ခခံရတဲ့သူပေါ့အိုခြင်းနှိမ့်ဆက်လို့အိုတဲ့ဒုက္ခခံရတဲ့သူအမေဆိုတဲ့ကောင်ကသားသမီးရှိတဲ့သူသားသမီးတွေရှိတယ်သူ့ဘဝတဏ္ဍာတစ်ချောင်းမှာငယ်စဉ်ကာလတရားလုံးမလုံးနိုင်ခဲ့ဘူးကုသိုလ်လုပ်တယ်မလုံးနိုင်ခဲ့ဘူးဒီသားသမီးတွေကြည်ပြင်းအောင်စောက်ရှောက်ရတယ်ထိမ့်သိမ့်ရတယ်မွေးမြူရတယ်စားဖို့တောက်ဖို့
ွေးမွေးရတယ်ပညာသင်ပေးရတယ်လူတစ်လုံးသူတစ်လုံးဖြစ်အောင်လို့ပြုစုပြိုးထောင်နေရတယ်ဆိုတော့သူ့ဘဝသက်တမ်းမှာဘုန်းကြီးတို့ပြိဋ္ဌာန်ကြီးတတယောက်သမီးတယောက်အသက်20 30အရွယ်ရောက်ဖို့ဆိုလို့ရှိရင်သူ့စီကပိုင်ဆိုင်တဲ့အသက်20 30ဒီအချိန်ကာလမပေးလိုက်ရဘူးလားပေးလိုက်ရပြီနော်ပေးလိုက်ရတဲ့သူမြတ်စွာဘုရားရှင်ကိုရမြတ်ကြီးတာဝတိပြည်စေတဝန်ကျောင်းတိုက်တရင်သုံးပြီးတော့နေတဲ့အချိန်ခါမှာဘဟုပုတ်တိကသောနာထေရီတဲ့သာသမိတ်များတဲ့တော်သောနာကိုအကြောင်းပြုပြီးတော့ဟောတဲ့တရားပါသာသမီးကဘယ်လောက်များလဲဆိုတော့သား9ယောက်သမီး9ယောက်ရှိတယ်အလုံးပေါင်းလိုက်ရင်14ယောက်ဒီသားသမီးတွေဘုန်းကြီးတို့ကြီးစင်ငယ်လိုက်ကြွေးမွေးဖို့စောက်ရှောက်ဖို့ပြုစုဖို့ဆိုတဲ့တာဝန်သည်မသေးပါဘူးဒီသားသမီးတယောက်အရွယ်ရောက်ဖို့ဆိုလို့ရှိရင်သူ့မှာဘယ်လောက်ပင်ပန်းမလဲဘယ်လောက်ဒုက္ခရောက်မလဲပေါ့စဉ်းစားကြည့်အဲ့တော်သောနာသည်ခင်မောဖြစ်တဲ့သူသေဆုံးကွယ်လွန်သွားတဲ့အချိန်ကမှဒီသားတွေသမီးတွေကိုကိုယ်တိုင်သာလျင်ပြုစုတယ်စောင့်ရှောက်တယ်လူတစ်လုံးသူတစ်လုံးဖြစ်အောင်ပေါ့ပညာတွေလည်းသင်ပေးတယ်လုပ်ငန်းကိန်းကန်းတွေလည်းပဲနေရာတကျဖြစ်အောင်စီစဉ်ပေးတယ်သားတွေသမီးတွေအားလုံးနေရာတကျဖြစ်ပြီဆိုတော့သူ့အသက်အရွယ်ကလေတော်တန်ကိုကြီးနေပြီ။နေဆုံးဘုန်းကြီးတို့60ကျော်90ဆိုတဲ့အရွယ်လေးရောက်မသွားဘူးလား။ရောက်သွားပြီ60 90အရွယ်ရောက်သွားပြီ။ဒီဘဝတတန်တလျှောက်မှသူသည်တဲ့သူများအလုံးနဲ့သာချိန်ကုန်နေတဲ့သာသမီအရေးနဲ့သာချိန်ကုန်နေ။ကဲတရားရေးဘက်ကိုခေါင်းတော်မှမလှည့်နိုင်ဘူး။တရားဓမ္မအကြောင်းကိုစဉ်းနောင်မှမစဉ်းစားနိုင်ဘူး။တရားနဲ့ဝေးလားတရားနဲ့နီးလားတရားနဲ့ဝေးနေလေမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးသည်တာဝတိပြည်စေတဝန်ကျောင်းတိုက်မှာသရဉ်သုံးပါးလေဒါပေမဲ့လို့ဒေါသနာသည်သာသမိကိစ္စစီဝါရေးជីវရေးကိစ္စတွေလူမှုရေးတွေရှုပ်ထွေးနေလို့เจ้าကိုလည်းပဲမမမသွားနိုင်ဘူးတရားကိုလည်းမနာနိုင်ဘူးတရားတွေလည်းမကျင့်နိုင်ဘူးအဲ့လိုနဲ့သူ့အသက်ရွယ်ကြီးတဖြည်းဖြည်းနဲ့ဂုံသွားဂုံသွားလိုက်တာခုအိုမင်းနဲ့အရွယ်စရာပိုင်းကိုရောက်နေပါပြီ။ဟိုတဲ့အရွယ်မရဘူးလား။ဟိုတဲ့အရွယ်ရောက်ပြီ။သားသမီးတွေလည်းပဲခြေကြဖြစ်ပြီပေါ့။အဲ့တော့သားသမီးတွေကတနေ့ကျတော့မိခင်အိုကြီးကိုပြောတဲ့အမေတဲ့။အမေကလည်းအသက်အရွယ်တွေကြီးပါပြီ။သားတို့သမီးတို့ကိုပြုစုစောင့်ရှောက်ရတဲ့တာဝန်ဝတ္တရားတွေနဲ့အမေလည်းပဲပြင်ပန်းလှပါပြီ။သားတို့သမီးတို့ကိုစည်းဝါးနဲ့ကိုရှာနိုင်ကြပါပြီတဲ့ကိုချရောက်ပေါ်ကိုရနိုင်ကြပါပြီ။အဲ့တော့အမေစည်းဝါးရည်တွေမလုပ်ပါနဲ့တော့နားလိုက်ပါတော့။ဟောလုပ်တယ်လည်းပဲမလုပ်ပါနဲ့တော့ပေါ့။အမေရှိတဲ့ပစ္စည်းဥစ္စာတွေကိုတဲ့ကျွန်တော်ကျွန်မတို့ကိုခွဲပေးလိုက်ပါဝေပေးလိုက်ပါတဲ့အမေကိုကျွန်တော်ကျွန်မတို့ကစိတ်ချမ်းသာအောင်ပြုစုပါမယ်လှုပ်ကြွေးပါမယ်စောင့်ရှောက်ပါမယ်ဘသူတွေကပြောလေသားသမီးတွေကပြောတယ်စိတ်ချမ်းသာအောင်ထားမယ်တဲ့เนาะမေလှုပ်တယ်လည်းပဲများလို့ပင်ပန်းပြီဇီဝလည်းပဲမရှာနေတော့လှုပ်လည်းမလှုပ်နေတော့ကျွန်တော်ကျမတို့လောက်ကင်ကျွေးမွေးပါမယ်ကျွန်တော်ကျမတို့တလက်တောင်းဝန်ယူပါမယ်မရှိတဲ့ပစ္စည်းအလုံးသာကျွန်တော်ကျမတို့ကိုပေးလိုက်ပါတော့သားသမီးတွေကပြောတော့သားသမီးကိုဒေါသနာယုံတယ်ပေါ့ဘသူယုံလဲအဲမိဘဆိုတာသားသမီးပြောတဲ့စကားယုံတာပဲဟုတ်တာမဟုတ်တာအထားသားသမီးရဲ့စိတ်ချမ်းသာအောင်ပြောလို့ရှိရင်သဘောကျနှစ်သက်နေတာပဲအခုဘလောက်လိမ်ပါလေဒီသားမောင်ကျွန်တော်ကျွန်မတို့တလှည့်လှုပ်ကြွေးမယ်တာဝန်ယူမယ်အမေပင်ပင်ပန်းပန်းလောက်ကင်နေရတာမကြည့်ရဘူးနော်မကောင်းလားပြောတဲ့စကား
ကောင်းတယ်သူတို့ပြောတဲ့စကားဘုန်းကြီးတို့ပြိဿယ်မိဘတွေဒီစကားမျိုးကြားရင်စိတ်မချမ်းသာဘူးလားစိတ်ချမ်းသာတယ်လိမ်မာလိုက်တာမွေးရကြိုးနတ်တယ်ပေါ့နော်လိမ်မာလိုက်တဲ့သားတွေသမီးတွေအကုန်လုံးရှိသမျှပစ္စည်းဥစ္စာတွေသား9ယောက်သမီး9ယောက်အမွေးခွဲပေးလိုက်မွေးခွဲပေးလိုက်တော့သားသမီးတွေကသူ့တန်ဝန်ယူပြီးတော့ပြုစုပါတယ်စောက်လျှောက်ပါတယ်အဓမ္မဆုံးအကြီးဆုံးသားရဲ့အိမ်မှာသွားနေ3 5ရက်တပတ်10ရက်ပေါ့ဒီလိုကြာလာတဲ့ခါကျတော့မေးတဲ့မေကျွန်တော်တို့အမှနေတာတော်တော်ကြီးကြာနေပြီမေလည်းပဲဒီမှာနေရတာညင်းငွေမှာပေါ့တော့မြည်တယ်ကလည်းဆူတော့မင်းနေရတာပြင်းမှန်းမှာပဲမေတခြားသားသမီးတယောက်အိမ်ကိုတလှည့်နေခြင်းနေပါလားပြောင်းကြည့်ပြောင်းပါလားသားကြီးကပြောတော့တော်တော်နာနောက်တအိမ်ပြောင်းသမီးအိမ်ရောက်တယ်ပေါ့တားအိမ်ကနေပြီးတော့သမီးအိမ်ရောက်လာတဲ့ခါရောက်ခါစားမှာသမီးကတော့ပြည့်သေးသေးချာချာပြူစုပါတယ်လှုပ်ကြွေးတယ်ဒါမှလို့ရက်တင်လာတယ်တော်တန်းကြာလာတဲ့အချိန်ခါမှာသူလည်းပဲညူစုလာတယ်သူလည်းပါပြည့်လာညူစုလာတယ်စိတ်ထဲကတော့အမွေခွဲတော့ကတော့ညီလူမြတ်တူတူပဲအူတောင်ဝင်อยู่တဲ့အချိန်ကကြတော့ငါတောင်ဝင်ကြီးပဲငါကောင်းမော်ကြီးပဲပုံနာတယ်ငါမှလည်းစီဝါရည်ကတစ်ဖက်သားရည်သမီးရည်ကတစ်ဖက်ဒီကြားနဲ့အမေအိုကြီးပြုစုလှုပ်ကြွေးနေရတဲ့တောင်ဝင်တွေတက်နေသေးတော့ငါမှပင်းမှန်းလာပါလေဆင်းရဲလာပါလေမလှုပ်ချင်တော့ဘူးမလှုပ်ကြွေးချင်တော့ဘူးမပြုစုချင်တော့မေအိုကြီးကိုတခြားတဲ့အိမ်သွားခိုင်းတယ်ပေါ့ကဲအဲ့လိုနဲ့ဘုန်းကြီးတို့ပြိဋ္ဌာန်ကြီးပြောင်းသွားပြောင်းသွားလိုက်တာသား9ယောက်သမီး9ယောက်14အိမ်နေခဲ့ပြီနောက်ဆုံးမှာတော့ဒေါသနာသည်သဘောပေါက်ပါလေသဘောပေါက်သွားပြီကဲသားသမီးတွေပြောတာနဲ့တခြားစီပဲပြောတော့ငါတော့ဖြစ်စေချမ်းသာအောင်ထားမယ်ဆိုပြီးတော့အခုဘယ်သူကမှတာဝန်ယူခြင်းမှုဘယ်သူကမှငတ်လက်မခံခြင်းဘူးတာဝန်လည်းမယူခြင်းကြဘူးလက်လည်းမခံခြင်းကြောင့်တို့နဲ့ဒူနေရတာလည်းပဲငတ်မှဆင်းရဲပါတယ်ကြက်တဲပါတယ်ပင်ပန်းနေတော်တော်နာဘယ်သူအိမ်မှမနေခြင်းနဲ့အဆုံးနဲ့ဘုန်းကြီးတို့ပြိဋ္ဌာန်ကြီးကြောင်းတွားနေတယ်ပေါ့ဘိက္ခုနီမကြောင်းဘာကြောင်းလဲဧဘေခုနေမှာကြောင်းဆိုတာယဟန်အမျိုးသမီးတွေမျိုးသမီးရန်တော်တွေနေတဲ့ကြောင်းအပတစာရီတို့ကိတံဂေါရမီတို့เนาะစားရှိတဲ့ပုဂ္ဂိုလ်တွေနေကြတဲ့ကြောင်းနဲ့ဒီကြောင်းမှာဒေါသနာရောက်ပြီးအဲကြောင်းရောက်သွားပြီသာသမီ14ယောက်ကိုလူတစ်လုံးသူတစ်လုံးဖြစ်အောင်နေပေါင်းများစွာပင်ပန်းခံကဒေါသနာတယောက်တည်းပြုစုနိုင်ခဲ့တယ်လောကျွေးနိုင်ခဲ့ပါလေစောင်းရှောင်းနိုင်ခဲ့ပါလေအခုသာသမီ14ယောက်ကသူ့တယောက်ထဲကိုအမေအိုတယောက်ထဲကိုတောင်းဝန်ကြည့်အောင်လောကျွေးနိုင်ရဲ့လားလောကျွေးနိုင်ဘူးเนาะဒီအမေကြီးတယောက်ကဲကိုအိမ်မှာကျွေးမွေးနေရတာကိုတောင်းဝန်ကြည့်တယ်လုံများတယ်ပေါ့ဒီလိုတွက်နေကြတယောက်နဲ့တယောက်နဲ့ကတ်တွက်နေကြသူကလည်းတောင်းဝန်မြူခြင်းကိုကလည်းတောင်းဝန်မြူခြင်းညူစုလာကြတော့အမေဖြစ်တဲ့သူကအလိုက်တိတိနဲ့ပဲဒီတိုင်းဆိုရင်မဖြစ်ဘူးဒါလို့ဆိုရင်ဒီသားသမီးတွေမှာအကုသိုလ်တွေများလာတော့မယ်ကျေးဇူးရှိတဲ့မိဘကိုကျေးဇူးမသိဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿာကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားအကုသိုလ်ဖြစ်တယ်နောက်မိဘဆိုတာရိုသိရမယ်ပြုစုရမယ်လှုပ်ကြွရမယ်ဒီတောင်းဝတ်ဒီဝတ်တရားတွေမကြည်ခြင်းနဲ့သူမှသာသမီဝတ်မကြည်ပြွရင်အကုသိုလ်ပဲပေါ့ငါသားတွေငါသမီးတွေတော့အကုသိုလ်မဖြစ်ပါစေနဲ့လွရကြွရမှာငါနေမယ်အေးချမ်းချမ်းကိုငါနေမယ်ကပထမဆုံးကတော့ဖြစ်ဒီသားတွေသမီးတွေတလောက်များတော့ဒေါသနာကြီးဘာအားကိုးလေသာသမီအားကိုးလေဘာအားကိုးလေကဲမိဘတွေရဲ့သဘာဝကသာသမီအားကိုးကြတာပဲငါသားလေးလိမ်မာမှာပဲငါသမီးလေးလိမ်မာမှာပဲ
ဒီနေ့တစ်ချိန်ချင်းကြရင်ငါသည်ဒီသားသမီးတွေကိုမိခိုရမယ်အားကိုရမယ်အားကိုရမယ်သားတွေသမီးတွေကစိတ်ထဲတလုံးမရှိဘူးလားခုအားကိုလို့ရလားအားကိုလို့မရဘူးကသားသမီးဆိုတာဒီစဉ်းစားကြည့်လို့ရှိရင်ကိုပိုင်နာလားမပိုင်နာလားမပိုင်ဘူးတော့ကကွာသာပြုစုစောင့်ရှောက်နေတာအရွယ်ရောက်လို့ရှိရင်သူ့လန်းသူ့သွားနော်ကသူ့အိမ်နောင်နဲ့သူ့အိုးသူ့အိမ်နဲ့တလို့မသွားဘူးလားတလို့ပဲသွားကြမှာပဲကိုနဲ့ဘယ်သူမှတူမနေနိုင်ဘူးကိုကအာကိုလို့ကိုမရဘူးကိုမပိုင်ဘူးကိုစိတ်တိုင်းညာမဖြစ်နိုင်ဘူးကိုသဘောလိုကြဖြစ်ဖို့ခက်တယ်အဲ့တော့သားသမီးကိုလည်းပဲဘုန်းကြီးတို့ပြိတ္တရေအတ္တအနတ္တအနေနဲ့ခွဲကြည့်မယ်ဆိုလို့ရှိရင်ကိုယ်စိတ်ကြိုက်ဖြစ်တဲ့အတ္တတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးပေါ့အဲ့တော့အနတ္တလို့ပဲပြောလို့မရဘူးလားဆိုကြည့်သာသမီအနတ္တအာကိုကြမရအာကိုဖြစ်လေသည်သာသမီအနတ္တအာကိုကြမရအာကိုဖြစ်လေသည်သာသမီအနတ္တအာကိုကြမရအာကိုဖြစ်လေသည်တချို့တချို့ကသာသမီကိုအာကိုရေအာကိုလို့ရလားအာကိုလို့မရပါဘူးအာကိုမှုကိုမပြုနိုင်ဘူးအမတာပုဋ္ဌိကဘယဆိုပြီးတော့ဘုရားရှင်ဟောတဲ့တုတ်တန်တစ်ခုမိဘကလည်းသာသမီကိုမကယ်နိုင်သာသမီကလည်းမိဘကိုမကယ်နိုင်မိဘကလည်းပဲသာသမီအာကိုလို့မရသာသမီကလည်းမိဘကိုအာကိုလို့မရတဲ့ဘေးသုံးမျိုးရှိတယ်တုတ်တန်တစ်ခုမှာဘုရားရှင်ကိုယ်တော်မြတ်ကြီးမိတ်ရှိတယ်ဘယ်လိုလောကနေကြတဲ့အချိန်ခါမှာနိစ္စဆုံးအရင်နေဆုံးကမိဘနဲ့သာသမီပေါ့မိဘကလည်းသာသမီကိုအာကိုပါတယ်သာသမီကလည်းမိဘကိုအာကိုတယ်သူနဲ့ကိုနဲ့အဲ့လိုအပြန်လှန်အာကိုမှုကိုပြုနေပေမဲ့လို့မိဘကလည်းသာသမီကိုမကယ်နိုင်တဲ့ဘေးသာသမီကလည်းမိဘကိုမကယ်နိုင်တဲ့ဘေးမရှိဘူးလားတော့ဘိနောရေဘေးတို့မိဘေးတို့ရန်သူဘေးတို့ကြုံလာမယ်ဆိုရင်လည်းကူနိုင်သေးတယ်ကဲနိုင်သေးတယ်အိုဘေးကြုံမယ်နာဘေးကြုံမယ်သေဘေးကြုံမယ်အကိုရလားဒေါသနာကြီးအခုအသက်80ကျော်အိုနေပြီပေါ့အိုနေပြီမိဘတွေအိုမင်းမစွမ်းဖြစ်နေတဲ့အချိန်ကမှသာသမီတွေကမိဘကိုခြေလွန်ခင်လွန်လို့ဒုံမိဘတွေမအိုပါစေနဲ့မအိုပါစေနဲ့လို့ဘလို့ပင်တောင်းတပေမဲ့လို့မရနိုင်ဘူးရရဲ့လားအိုနေတာကြည့်ပြီးတော့တနာလိုက်တာအိုရတဲ့ဒုက္ခနော်ဒီဒုက္ခငါမိဘတွေမကြုံပါစေနဲ့လို့စိတ်ကဘလို့တောင်းတပေမဲ့လို့သာသမီကမိဘကိုကယ်လို့ရလားကယ်လို့မရဘူးဒီတိုင်းပဲပေါ့လိမ္မာရေးချရှိတဲ့သာသမီတွေကမိဘတွေကိုတိတ်အလိုက်သိတဲ့တာဝန်သိတယ်။အဲဒါမိဘတွေနာကျင်တရားတွေကြုံတဲ့အချိန်ကမှနာယောဂနှိမ့်ဆက်လို့နာကျင်ခံစားနေရချိန်မှာဒီနာယောဂတွေငါမသာဖြစ်လိုက်ပါတော့။ငါမိဘတွေတို့လိုနာယောဂခံစားနေရတာငါမကြည့်ရဘူးမမြင်ရဘူး။ငါသာလေယူလိုက်ချင်ပါလေ။ယူလို့ရလား။ပြန်လာမဲ့ဘုန်းကြီးတို့တခါလေးကြားလို့ရှိရင်သာသမီများနေတိုင်းမကောင်းဖြစ်လို့အော်ဟစ်ညင်းညူနေပြီဆိုရင်မိဘတွေကရှင်နဲ့မကောင်းစိတ်ထဲမကောင်းအေးဒီဒုက္ခငါပဲခံလိုက်ခြင်းလေဒီယောဂဒီဝိညာဉ်ငါသားမှမဖြစ်ပါစေနဲ့ငါသမီးမှမဖြစ်ပါစေနဲ့ငါသားလင်းယူလိုက်ခြင်းပါတယ်ငါတားလင်းခံလိုက်ခြင်းပါတယ်လို့ပြောပင်ပြောတော်လေနာကျင်တရားကြုံချိန်မှာဘသူကမှဘသူကိုမကယ်နိုင်ကယ်လို့ရလားမကယ်နိုင်ဘူးเนา
ကခန်းစားနေရတဲ့ယောဂဝေဒနာတွေတဝက်လောက်တက်တာသွားအောင်အားတစ်စိမ့်လောက်ဖြစ်ဖြစ်တက်တာသွားအောင်ခွဲကြမ်းပြီးတော့ခန်းစားခြင်းနဲ့မျှဝေခန်းစားခြင်းနဲ့ရရလားနာဘေးကြုံရင်လည်းမကယ်နိုင်ဘူးသေဘေးကြုံလာတဲ့အချိန်ကမှသာသမီကလည်းမိဘကိုမကယ်နိုင်ဘူးမိဘကလည်းသာသမီကိုမကယ်နိုင်ဘူးကိုယ့်မျက်စိအောက်မှာသေကံပေါင်းနဲ့ဖြစ်နေပြီပေါ့နော်ယောဂဝိညာဉ်တွေပြင်းထန်ခံစားနေရလို့နောက်ဆုံးချိန်ကိုရောက်နေပြီဘေးမှန်ဆင်းရဲနေတဲ့မိဘတွေကိုကြည်ကားတဲ့ဒီသေခြင်းတရားတွေငါမိငါဘထံကိုမလာပါစေနဲ့ငါဖေတွေမသေးပါစေနဲ့ငါမိတွေမသေးပါစေနဲ့လို့သာသမီတွေကတောင်းတလို့လေမရနိုင်ဘူးရလားအားချမ်းသာလို့ပြည့်စုံလို့ဆိုပြီးတော့ရှိသမျှစီစိမ့်နေကုံချင်းကုံမစေဒီဆရာဝန်နဲ့မရနောက်ဆရာဝန်တယောက်နဲ့ပြောင်းကုမယ်ဒီနိုင်ငံမှာမရရင်နဲ့နောက်တနိုင်ငံသွားကုမယ်ဆိုလဲပဲရလားမကင်နိုင်ဘူးဘေးသုံးမျိုးနော်အိုဘေးဆိုတာရှိနေတယ်နာဘေးဆိုတာရှိနေတယ်သေဘေးဆိုတာရှိနေတယ်အဲ့တော့မိဘများကလည်းပဲအဲ့ဒါအာကိုမရတဲ့သာသမီတွေပေါ့တကယ်တမ်းအာကိုလုံးမဖြစ်နိုင်တဲ့သာသမီတွေကိုအာကိုနေရင်အာကိုမှားလိုက်မယ်မမှားဘူးလားဘုဒ္ဓသောနာကိုတွေ့ကြုံပြီသာသမီတွေသူအာကိုတွေ14ယောက်တောင်ဆိုတော့တယောက်ယောက်တော့လိမ္မာမှာပဲတယောက်ယောက်တော့ငါတန်ဝန်ကိုယူမှာပဲလို့သူတွက်ထားတယ်ထင်ထားတယ်ဒါပေမဲ့လို့ရလားဘာအာကိုလဲသာသမီကိုအာကိုရာဆိုကြည့်နောက်တစ်မျိုးပစ္စည်းအနတ္တအာကိုကြအာကိုမရဖြစ်လေသည်ပစ္စည်းအနတ္တအာကိုကြအာကိုမရဖြစ်လေသည်ပစ္စည်းအနတ္တအာကိုကြအာကိုမရဖြစ်လေသည်လောကမှာရှိတဲ့သူတွေဒီတဲ့ပစ္စည်းဥစ္စာကိုအာကိုပါလေနောက်မှာအာကိုလေပစ္စည်းဥစ္စာတွေအာကိုတွေတစ်သလုံးကိုရှာဖွေစုဆောင်းထားတဲ့ပစ္စည်းဥစ္စာကိုမှပိုင်ဆိုင်ရရှိနေတဲ့အိုးအိမ်တိုက်တာလျာမြေလုံငန်းကိုင်ငန်းအစရှိတဲ့ပစ္စည်းဥစ္စာတွေကိုအာကိုသမှုပြုနေကြတဲ့စိန်တွေရွှေတွေနောက်စုဆောင်ထားတဲ့ငွေကြေးပမာဏတွေဒါကိုအာကိုတွေဒီပစ္စည်းဒီဥစ္စာတွေလည်းပဲတကယ်တမ်းစဉ်းစားကြည့်ရင်အာကိုလို့ရလားအာကိုလို့မရဘူးပစ္စည်းဥစ္စာဆိုတာကိုယ်ပိုင်မဟုတ်ဘူးဥစ္စာပစ္စည်းဆိုတာဒီဘုန်းတို့ကြည့်ရင်ခဏပိုင်နေကြတာထာဝရစဉ်ပိုင်တာလားခဏပိုင်လားကိုလက်ထဲကိုရောက်လာတဲ့ပစ္စည်းဥစ္စာတွေတဲ့သူများလက်ကနေရောက်လာတယ်ကိုအိမ်ကိုချံကိုမြေလို့ဘုန်းကြီးတို့ပြောတယ်ပေါ့အာဒါကတော့ဖြစ်ကိုလုံငန်းကိုပိုင်လုံငန်းဒါကိုပိုင်အိမ်ဒါကိုပိုင်တိုက်ဒါကိုပိုင်ကားဒါလို့ကိုပိုင်ကိုပိုင်ဆိုပြီးတော့ပြောနေကြတကယ်တမ်းကိုပိုင်ဆိုတာကိုစဉ်းစားကြည့်မယ်ဆိုရင်လည်းကိုပိုင်နာသာဝရပိုင်နာမရှိပါဘူးရှိရလားကဲဒီအိမ်ပေါ်မှာနေဒီမြေပေါ်မှာနေပြီးတော့ဒီမြေကြီးဘုန်းတော်ပရိသတ်ပိုင်နေပိုင်နေအာဒီချမ်းမြေငါပိုင်နေပိုင်နေမပြောဘူးလားအဲကဘာမြေကြီးရဲ့တတ်တမ်းရကြည့်လို့ရှိရင်ဒီကဘာမြေကြီးဟိုလွန်ခဲ့တဲ့နှစ်သမ်းပေါင်းများစွာတည်းကမြေကြီးဆိုတာရှိနေပြီဒီနေရာမှာကိုရှိမှနေသွားတဲ့သူတွေတဲ့အစဉ်စဉ်အဆက်ဆက်တွေများလာပြီခေအဆက်ဆက်မပြောင်းလားနှစ်ပေါင်းများစွာပေါ့လက်ဆက်ကမ်းမတော့ပိုင်လာကြတော့ကိုရှိရလူတွေလည်းပဲဒီနေရာမှာငါပိုင်နေဒီမြေကောငါပိုင်နေဒီအိမ်ကောငါပိုင်နေပြောရင်ပြောရင်နဲ့ပိုင်နေပိုင်နေဆိုရင်နဲ့သူများလက်မှာထားကြရလေမထားကြရဘူးလားကဲအဲ့ပြောတဲ့သူတွေဘုန်းကြီးတို့တပွားပြောင်းသွားတဲ့အချိန်ကမှသေဆုံး ქვენ လွန်ချိန်မှယူသွားလို့ရလားပါတကူးမှပါမသွားဘူးเนาะပါသွားရဲ့လား
မကြီးဥပ္ပဝုကတော့တရားသဘောသင်ရှားအောင်အဲ့လိုပြဥပ္ပဝုကသူဆုံးတဲ့အချိန်ခါမှာတာမန်အနေထားမဟုတ်ဘူးထူးထူးခြားခြားစီစဉ်သွားတယ်သူအလောင်းပေါ့ထည့်တဲ့အခေါင်းပေါက်လေးတစ်ပေါက်ထားပြီးတော့လက်တစ်ဖက်ပြင်ထုတ်သွားတယ်ခေါင်းကြီးတို့အဲ့လိုမျိုးတွေ့ဘူးလားတွေ့ဘူးဘူးဥပ္ပဝုကထွင်သွားတာခေါင်းပေါက်ထားပြီးတော့လက်တစ်ဖက်ပြင်ထုတ်သွားလူတွေကဘာဖြစ်လဲပေါ့တိုးလောနဲ့စဉ်းစားတယ်အဲ့ဒီမကြီးဥပ္ပဝုထူးလာရည်လားသူမတူဘူးသူများနဲ့မတူဘူးထူးကြလာရည်လားခေါင်းအမြင်ပဲလက်ကြီးတစ်ဖက်ထွက်လို့ဘာအိပ်ပဲလည်းမသိဘူးပေါ့ပညာရှိတဲ့အမတ်ဆိုတော့ဘာဆိုလို့လည်းမသိဘူးစဉ်းစားနေကြနောက်မှဆရာတော်ကြီးတစ်ပါးတော့လျှောက်တော့ဆရာတော်ကြီးကမိတ်ရှိတယ်အဲ့ဒါပေါ်ဦးကတရားပြသွားတာဘာလုံးသွားကတိရင်ပါပါသွားလက်တစ်ဖက်ထုတ်ပြသွားတယ်ဘာမှပါမသွားဘူးလေဘာမှယူမသွားနိုင်ဘူးဆိုတာကိုတင်းတင်းရှားရှားပြသွားတယ်ဒါကြောင့်ကိုပိုင်နေဆိုတဲ့ပစ္စည်းဥစ္စာတွေဒီဒီဘဝမှာခဏပိုင်နေတာထာဝရပိုင်လားခဏပိုင်လားကခဏပိုင်နေဒီပစ္စည်းဒီဥစ္စာတွေကလည်းပဲဘုန်းကြီးတို့ပြိဋ္ဌာန်ရဲ့ကြည့်မြဲတာတွေလားမမြဲတာတွေလားပျက်စီးနိုင်တယ်ရေကြောင်လည်းပြတ်တယ်မီးကြောင်လည်းပြတ်တယ်လေကြောင်လည်းပဲပြတ်နိုင်တယ်တခိုးဓမြတွေလူရက်လို့လည်းပျက်စီးသွားနိုင်တယ်ပျောက်ဆုံးသွားနိုင်တယ်နောက်ဆုံးကိုကဘုန်းကြီးတို့ဥပ္ပဝုကြီးစွန့်ထားခဲ့တယ်လို့ပေါ့ကိုကလည်းသူ့ကိုစွန့်ခြင်းစွန့်လိုက်မယ်သူကလည်းကိုကိုစွန့်ခြင်းစွန့်သွားမယ်ကိုတက်ထဲမှာအမြင်နေတာမဟုတ်ဘူးတဲ့ဒါဝစဉ်ကိုပိုင်ဆိုင်တာမဟုတ်တဲ့ပစ္စည်းဥစ္စာကိုအာကိုနေရင်လေအာကိုမှားမယ်အာကိုလို့ရလားအခုတော့သောတာဘုန်းကြီးတို့ပြိဋ္ဌာန်ရေကိုအရွယ်ကောင်းတဲ့အချိန်တည်းကရှားရဖွေရလိုက်တာပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေအမြောက်အများသားတွေသမီးတွေလည်းပဲအကုန်လုံးသူစည်းဝါးနဲ့သူသူစည်းဝါးနဲ့သူချမ်းသာနေတယ်သူတွေပဲကြွယ်ဝနေတယ်သူတွေပဲအဲ့ဒီသာသမီ14ယောက်ကိုတဲ့အရွယ်ရောက်အောင်ကျွေးမွေးခဲ့တယ်စောင့်ရှောက်ခဲ့တယ်ပညာတွေသင်ကြားပေးခဲ့တယ်ကိုအမွေတွေလည်းပေးခဲ့တယ်လူတစ်လုံးသူတစ်လုံးဖြစ်အောင်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေနဲ့ဇီဝတွေနဲ့ကြည်ဝါချမ်းသာတဲ့သူတွေဖြစ်အောင်တော်တော်နာပြုစုစောင့်ရှောက်ခဲ့ပါလေအဲ့တော့သူလည်းပဲလူချမ်းသာတယောက်ပေါ့တတိတူပေါ့သူပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေအခုချိန်ခုကမှဘာတစ်ခုမှမရှိပါဘူး။ကဲရှိနေတဲ့ပစ္စည်းဥစ္စာတွေသူများလက်ကိုပြောင်းသွားပြီသူများလက်ရောက်သွားပြီဆိုတော့အာကိုလို့ရလားအာကိုလို့မရဘူး။တော့သာသမီအာကိုလေအာကိုမဟုတ်ပစ္စည်းအာကိုလည်းအာကိုမဟုတ်ပါဘူး။တော့တချို့ကပြောသေးတယ်ဘုန်းကြီးတို့ပြိဋ္ဌာန်ရေးကိုကိုကိုအာကိုရေဘသူအာကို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 အာကိုရေငတ်လက်ငတ်ချီတွေကောင်းနေသားပဲငတ်ခန္ဓာနော်ကြမ်းမာနေသားပဲငတ်သွန်ဆွမ်းနေတဲ့ဘသူမှအာမကိုဘူးဟုတ်ပြီလားဒါလို့ပြောပြီးပြောတော့လည်းပဲဒီခန္ဓာကြီးသည်လည်းအနတ္တခန္ဓာကိုခန္ဓာကြီးသည်လည်းဘာခန္ဓာကိုဆိုခန္ဓာအနတ္တအာကိုကြအာကိုမရဖြစ်လေသည်ခန္ဓာအနတ္တအာကိုကြအာကိုမရဖြစ်လေသည်ခန္ဓာအနတ္တအာကိုကြအာကိုမရဖြစ်လေသည်ဒီခန္ဓာကိုယ်ကြီးသည်လည်းပဲအိုတဲ့ခန္ဓာနာတဲ့ခန္ဓာသိတဲ့ခန္ဓာအိုရမယ်ခန္ဓာနာရမယ်ခန္ဓာသိရမယ်ခန္ဓာဆိုတော့အာကိုတမှုပြုလို့မရပါဘူးရရဲ့လားဒီခန္ဓာကြီးဒီတိုင်းနေမလားအိုမလားအိုမပဲဒီခန္ဓာကိုယ်ကြီးတည်တဲ့ဒီတိုင်းကြံ့ကြံ့မာမာနဲ့မနေပါဘူးတဲ့တနေ့နေ့တစ်ချိန်ချိန်မှာပါပြေအောင်ပါလေအ
အနာယောဂါရီခံစားရကားတဲ့နာယဥမာပဲဘာဖြစ်ဥမာကဲအိုယုံနာယုံနဲ့ပြီးပြီလားဘာဖြစ်ဥမဲသိရာဥမဲဆိုတဲ့ခန္ဓာကိုယ်စိတ်တိုင်းညာရရဲ့လားမအိုပါနဲ့မနာပါနဲ့မသေးပါနဲ့လို့တားမရတဲ့ခန္ဓာမအိုအောင်မနာအောင်မသိအောင်ဘလို့မှပြုပြင်ဖန်တီးလို့မရတဲ့ခန္ဓာအဲ့တော့ဟောဒီခန္ဓာကြီးအာကိုရေငါလဲငါချေအာကိုရေငါငါကိုရေလို့ပြောရင်လည်းပဲမှားနေပါလိမ့်မယ်အာကိုမှုကိုမပြုနိုင်ဘူးရလားအာကိုကဲခုတော်သောနာကိုယ်တိုင်ဘုန်းကြီးတော်ပရိသတ်ကြီးအသက်ရွယ်လေးကြီးလာပြီ။အိုမင်းမစွမ်းဖြစ်လာပြီ။မစွမ်းနိုင်တော့ငယ်စဉ်တုန်းကလို့မတွက်လက်တော့ဘူးမမြန်ဆန်တော့ခါတိုင်းခါတိုင်းဆိုလို့ရှိရင်သားသမီးတွေမကြွေးလိုက်ဘာရေးလဲငါစည်းဝါငါရှာမယ်ပေါ့။တော့ငါလုံးနေတတ်ကြင်တတ်သားပဲ။ငါရှာထပွေတတ်သားပဲငါတဝန်တခါတော့ဘာမှပူစရာမရှိဘူးလို့တော်သောနာထင်မှာပဲတွက်မှာပဲပေါ့။ဒါမဲ့လို့ဒီချိန်ဒီကမှာသူတည်တဲ့ဒီခန္ဓာကိုယ်ကြီးကိုလည်းအမကူနိုင်တော့ဘူးခန္ဓာကိုယ်ကြီးအိုလာတော့ယိုယွင်းလာပြီးရင့်လျော်လာပြီးကဲခန္ဓာအပြည့်ဒီနာအပြည့်မပြည့်ဘူးလားပြင်လိုက်ဘလောက်ပြင်ပြင်ပြန်မပြည့်ဘူးလားပြည့်လာတာပဲမျက်စိလည်းမကောင်းနားလည်းမကောင်းသွားလည်းမကောင်းစားလို့လားလို့လည်းမကောင်းနေလို့ဒိုင်းလို့လည်းမကောင်းအဲ့လိုလေမကောင်းကောင်းတဲ့အချိန်နဲ့မကောင်းတဲ့အချိန်ဘယ်ဟာများမကောင်းတဲ့အချိန်ကအများနေပြီနော်ကောင်းကောင်းနေရတာနဲ့မကောင်းမင်းနဲ့နေရတာနဲ့ဘယ်ဟာများကျမကြီးလည်းမကောင်းတော့ဘူးဘာတခုမှမကောင်းတော့ဘူးဆိုပြီးတော့မကောင်းဘက်ကိုမများဘူးလားအဲမကောင်းဘက်ကိုများနေတဲ့ဒီခန္ဓာအာကိုသမှုမပြုတ်နိုင်ဘူးအဲ့တော့ဘုန်းကြီးတော်ပရိသတ်ရေအခုတောသောနာပါလို့လေဗိက္ခုနီကျောင်းကိုသွားတယ်ကျောင်းသွားပြီးတော့အာကိုရှာမယ်ပေါ့အာကိုရှာမယ်တကယ်တမ်းအာကိုရာစစ်ကိုကြည့်လိုက်မယ်ဆိုရင်လည်းတရားဓမ္မသာအာကိုရာရှိပါတယ်တောသောနာကျောင်းသွားတယ်ဆိုတာဘာအာကိုဖို့လေတရားအာကိုဖို့ကဲအခုဘုန်းကြီးတို့ပြိဿကြောင်းရောက်လာပြီးတော့အခုတရားဓမ္မတွေရှုမှတ်နေတယ်ဘာအာကိုမှလဲဆိုတရားဓမ္မအာကိုကြအာကိုရာစစ်ဖြစ်လေသည်တရားဓမ္မအာကိုကြအာကိုရာစစ်ဖြစ်လေသည်တရားဓမ္မအာကိုကြအာကိုအစစ်ဖြစ်လေသည်အစစ်အမှန်အာကိုရာသည်တရားသာရှိပါ रे တကယ်အာကိုမှာဘာအာကိုမဲတရားအာကိုမဲနော်ကဲခုနငယ်စဉ်ကာလမှာတော်သောနာသည်တဲ့သာယသမီးရဲ့နာသာချိန်ကုန်နေခဲ့တယ်သူကုံလွန်သွားတဲ့တတန်းတစ်လျှောက်ကိုပြန်ကြည့်လိုက်ရင်ဒီအမေဦးအရွယ်ရောက်တဲ့အထိသက်60ကျော်80တွင်းကိုဝင်လာတဲ့အချိန်ခါထိကဲသူဘာလုပ်တယ်လုပ်ခဲ့လေသာသမီအလုပ်လားတရားအလုပ်လားသာသမီအလုပ်နော်ဒီသက်ဒီရွယ်ဒီသူတည်တဲ့ကျမ်းမာနေစဉ်နှုတ်ပြောနေစဉ်မှာစီးဝါးတွေရှာနေခဲ့တယ်တရားရှာလာလားစီးဝါးရှာလားဒီဝါချနေတာကိုသူတရားအားကိုမယ်လို့သိတဲ့အချိန်ခါသည်အရွယ်လွန်နေပြီပေါ့အိုမင်းမစွမ်းဖြစ်နေပြီတကယ်အားကိုရမယ်တရားတွေသူ့မှာဘာမှမရှိသေးဘူးအားကိုအတာပြုနိုင်တဲ့တရားဓမ္မတွေတဲ့တောသောနာမှာပိုင်ပိုင်မိမိဘာတစ်ခုမှကိုမရှိသေးပါဘူးရှိရလားအဲ့ဒါဘုန်းကြီးတို့ပရိသတ်သတိတံဝေကတွေရစေခြင်းလို့ပေါ့တို့အာကိုရှာရမယ်ခုဒီချိန်ထိဒီရွယ်ထိတို့မှာအာကိုရာစစ်ဖြစ်တဲ့တရားဓမ္မသည်တဲ့ဘာမှလုံလုံလောက်လောက်ကိုမရှိသေးဘူးလုံလောက်ရဲ့လား
အာငါကတော့ဖြစ်တရားကိုသာအာကိုမေအာကိုစရာတရားဆိုတာဘုန်းကြီးတို့ကိုယ်တိုင်ရှာမှရတယ်ကိုယ်တိုင်ကျင့်မှရတယ်တရားအာကိုတယ်ဆိုတာဒီသူများတရားအာကိုရတာလားကိုယ်တရားကိုအာကိုရတာကိုယ်တရားကိုအာကိုရတာကိုယ်သိတာမြင်တာတဲ့တရားဓမ္မကိုရရှိတာတဲ့တရားဓမ္မကိုပိုင်ဆိုင်တဲ့တရားဓမ္မသည်တဲ့ကိုရဲ့အာကိုရာအစစ်ဖြစ်နေလိမ့်မယ်တကယ်အာကိုရမှာသည်ဘုသူတရားလေကိုတရားဟိုမှာဘုရားရှင်ကတော်မြတ်ကြီးမိတ်ကြားသွားတဲ့စကားညစာဘုရားရှင်ကိုရောင်မြတ်ကြီးမိတ်ကြားတဲ့စကားဓမ္မဟဝေရခတိဓမ္မစာရီဟဝေစင်စစ်ဧကမအဖြစ်ဓမ္မတရားတော်သည်ဓမ္မစာရီတရားဓမ္မရှင်းတဲ့သူကိုရခတိပိုင်ပိုင်မိမိစောင့်ရှောက်နိုင်ပါ၏တရားကစောင့်ရှောက်တယ်ဘာစောင့်ရှောက်လဲတရားကစောင့်ရှောက်တယ်ဆိုတာဒီဘသူကိုစောင့်ရှောက်တာလေဓမ္မစာရီတရားကျင့်သူကိုတရားဘုန်းကြီးတို့ပြိဿရေလူတကာတွေ့တိုင်းစောင့်ရှောက်တာမဟုတ်ဘူးเนาะလူတိုင်းလူတိုင်းကိုတရားကစောင့်ရှောက်ရဲ့လားဘသူစောင့်ရှောက်ဓမ္မစာရီတရားဓမ္မကျင့်ကြံပွားများအားထုတ်သူကိုဓမ္မောတရားတော်သည်ဟဝေစင်စစ်ဧကံအမှန်အဖြစ်ရခတိကောင်းစွာပိုင်ပိုင်စောင်းလျှောက်နိုင်ပါ၏တော်တက်ကြည့်လိုက်လို့ရှိရင်ကိုကျင့်ထားတဲ့တရားကိုသိထားတဲ့တရားကိုမှရှိနေတဲ့တရားကသာလျင်ကိုကိုစောင်းလျှောက်နိုင်လိမ့်မယ်ကယ်တင်နိုင်လိမ့်မယ်ကိုအားကိုးလို့ရမယ်ဟုတ်ပြီလားအဲ့တော့တော်သောနာဘုန်းကြီးတို့အမေအိုဘွားရောက်တော့မှကြောင်းသွားပြီးတော့မလုပ်မယ်တရားရှာမေဘာလုံးမဲတဲ့ကဲအသက်ကကြည်ပြီ90ကျော်ဆိုတော့ကျောင်းရောက်သွားတဲ့အထဲမှာခေါနာကဘိက္ခုနီမလေးတွေကျောင်းဆိုတာလေးပဲသူ့ကျောင်းလုံနဲ့သူ့တန်ဝန်နဲ့ပေါ့စာသင်တဲ့သူကစာသင်စာချတဲ့သူကစာချတရားပြတဲ့သူကပြတရားကျင့်တဲ့သူကကျင့်တန်ဝန်အသီးသီးရှိနေတော့ကျောင်းမှာဒီတိုင်းနေလို့မရဘူးလူကြီးလူငယ်အားလုံးပေါ့ငယ်တဲ့သူမှလည်းတာဝန်ရှိတယ်ကြီးတဲ့သူမှလည်းတာဝန်ရှိတယ်အသီးသီးအဲ့လိုကိုယ်တာဝန်နဲ့ကိုယ်ခွဲဝေကထမ်းဆောင်ကြရတယ်เจ้าမနေတယ်ဆိုတာလေဘုန်းကြီးတို့ယဟန်သံဃာသတ္တဃာတော်အရှင်မြတ်တွေကိုရင်တွေဦးစင်းတွေပေါ့သူဝိနည်းသိက္ခာပုဒ်နဲ့သူကျင့်ရမှာ ड़ी မရှိဘူးလားကိုဘိက္ခုနီမတွေမှလည်းပဲဒီတိုင်းပဲကျင့်ရမယ်သိက္ခာပုဒ်တွေဆောင်ထင်းရမှာ ड़ी ရှိတယ်နေကျင်တယ်လို့နေလို့မရဘူးဆရာသမားရဲ့စောင့်ရှောက်မှုအောင်ဒိမ့်ဒိမ့်မှုအောင်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဝိနည်းသိက္ခာပုဒ်တွေအောက်မှာစီးနဲ့ကန်းနဲ့နေရတာတည်ရွယ်ကြီးမှာကြောင်းရောက်လာတဲ့ဒေါသနာတည်တဲ့နေရထိုင်ရတာခက်နေတယ်နော်ကဲအိမ်နဲ့ကြောင်းနဲ့တူရဲ့လားအိမ်မှာနေရတာနဲ့ကြောင်းမှာနေရတာဘာမှလွတ်လပ်ကဲကိုယ်မှာကိုနေတယ်ဆိုတော့ကိုယ်စိတ်တိုင်းညနေလို့ရတယ်။ကျောင်းမှာကိုယ်စိတ်တိုင်းညကိုသဘောနေလို့ရမလား။မရဘူး။စီမင်းတွေရှိတယ်၊စီကန်းတွေရှိတယ်။တောင်းဝန်တရားတွေထမ်းဆောင်ရပါတဲ့တော်သောနာသည်အသက်ရွယ်ကြီးမှကျောင်းရောက်လာတော့ဒီတောင်းဝန်လေးလင်းဟင်းပါတဲ့ချွေရင်းနေ။သွားရလာတာလည်းအချိုးမကျနေတာထိုင်တာလည်းပုံမကျစားရတော့တာလည်းပဲဝိနည်းစီကံနေနဲ့မြင်ညွတ်တော့ဓာန်ပေးခံရတဲ့ပြစ်ပေးခံရတယ်။တော့မျက်နှာကြီးငယ်မလိုက်ဘူးလူကြီးလူငယ်မရွေးဘူး။ဓာန်တင်တော့ဓာန်ထရတယ်ပေါ့။ဓာန်ထနေဆိုတာဘုန်းကြီးတို့ပြိဋ္ဌာန်ကြီးကိုတင်းရောက်တဲ့အပြစ်ကြည်အောင်လို့တောင်းဝန်တစ်ခုခုယူရတာပေါ့။ဥမာပြည့်တန်ရှင်းရဲ့လှုပ်တာမျိုးတပြက်စီလဲတာမျိုးရခတ်တာမျိုးပေါ့။တလို့တန်ထန်းနေရတာကိုသားတွေသမီးတွေကကြားတယ်သိတယ်မြင်တယ်အဲ့ဒီခါမှာတနာပြီးတော့မိခင်အိုများစောက်ရှောက်မလားဆိုတော့မဟုတ်ဘူးเนา
သောဏထေရီဘိက္ခုနီမကြီးကိုတဲ့ဝိုင်းဝန်းငါကဲရဲကြတဲ့ပြစ်တင်ကြတယ်ကျေးဇူးမောင်ဒီလောက်အသက်ကြီးတာတော့မှဒီဝိနည်းသိက္ခာပုဒ်တွေစောင့်နိုင်မူလားဒီလောက်သက်ရွယ်တွေကြီးနေတာတော့မှစီးနဲ့ကန်းနဲ့မနေနိုင်မူလားမနေတတ်ဘူးလားကျေးဇူးအိုကြီးအိုမနဲ့တော့တန်ထန်းနေရတယ်ပြစ်ပေးခံနေရတယ်ဆိုတာရှက်စရာကောင်းနေသူတို့ကရှက်တော့မှရှက်သေးတယ်မိခင်အိုကြီးဘိက္ခုနီမကြီးအဲ့ဒါကဲရကြဆွဆွဲကြပြစ်တင်ကြတောတော်နာလည်းပဲဘုန်းကြီးတို့အသက်ကြီးတော့မိမိရော့ရော့ပေါ့ခါလေးကြရင်လုံတင်တာလည်းမလုံမိဘူးမလုံတင်တာတွေလုံမိတယ်ပြောတင်တာတော့မပြောဘူးမပြောတင်တာတွေပြောမိတယ်စနေတကြမနေတတ်မတိုင်တတ်တဲ့အချိန်ကမှမကြခဏအပြစ်တွေတင်းရောက်ပါလေတနေ့ကျတော့ဘိက္ခုနီမလေးတွေသောတိပြည်တဲ့ကဆွန်းစားတစ်ခုပေါ့ကြောင်းလုံးကျော်ကြောင်းရှိအကုန်လုံးဆွတ်ကပ်မယ်လို့ပြင်းတဲ့အချိန်ခါမှာတော့ဆွန်းစားပြင်းတော့ကြောင်းတိုင်းတွင်မှာရှိနေတဲ့ဘိက္ခုနီမလေးတွေအကုန်လုံးဆွန်းစားကိုကြွပါတယ်ကြောင်းမှာကြောင်းဆောင်ဖြစ်နေတော်သောနာတပားသာကြံခဲ့တယ်ဘယ်နှပါးကြံခဲ့တပားတွေကြံခဲ့တာဘိက္ခုနီမအဖြစ်ကိုစတင်ဝင်ရောက်တဲ့ကောကသူသည်တရားကိုလွန်လာတယ်တရားရှာတယ်ဒီလိုပေါ်ပေါ်တန်တန်နေတာတော့မဟုတ်ဘူးတကယ်အာကိုရအစစ်ဖြစ်တဲ့တရားမရရအောင်ရှာမယ်တရားသာလင်ငါ့မှာအာကိုစရာရှိတယ်တရားမှတပါအာကိုရမရှိဘူးလို့သိမြင်နေတဲ့ဒေါသနာသည်ချိန်တိုင်းချိန်တိုင်းမှာကြိုးစားနေပါတယ်ကြင်ကြံနေတယ်သူဒီကထာလောက်ကင်နေတာသည်တရားအလုံးဘာလုံးလဲပထမကျောင်းဝင်လာကစားကသူ့အမိကဘဟုပုတ်တိကသောဏထေရီတဲ့သာသမီများတဲ့သောဏထေရီမပေါ့နောက်ပိုင်းကျတော့ဘုန်းကြီးတို့ကျောင်းမှာကြိုးစားလုံးလို့တရားလုံးကိုအားထုတ်လုံးလို့အရတဝိရိယသောဏထေရီဆိုပြီးတော့နာမည်ပြောင်းသွားတယ်ကြိုးစားလွန်တဲ့သောဏထေရီတရားလုံးမှာမဆုံးမနဲ့အားထုတ်နေတဲ့ကြိုးစားပြီးတော့ကျင့်နေနေနေညညာချိန်တိုင်းချိန်တိုင်းမှာသူသည်တရားဓမ္မကိုကြိုးစားတယ်တရားရှာတယ်ခါတိုင်းခါတိုင်းတရားကျင့်ရတာကကျောင်းမှာစကြတဲ့သူနဲ့ဆံအံတဲ့သူနဲ့ဝေယဝေဇ္ဇတွေဆောင်ရွက်တဲ့သူတွေနဲ့အမတန်မှများပါတယ်တမ္ပလန်တွေကလည်းဆွညာနေတဲ့ရှုပ်ထွေးနေတယ်စိတ်တန်းညလောလောလတ်လတ်မကြင့်နိုင်ဘူးအာမထုတ်နိုင်ဘူးပေါ့အခုဒီနေ့တော့ကြည့်လိုက်မယ်ဆိုလို့ရှိရင်တကြောင်လုံးမှာရှိနေတဲ့ဘိက္ခုနီမလေးတွေအကုန်လုံးစွန်းစားကြွကုန်ပြီးမြို့ထဲရောက်နေပြီကျောင်းမှာဘယ်နှပါးကြံခဲ့တပါးတည်းကြံခဲ့ဘိက္ခုနီမကြီးကိုအားလုံးကတာဝန်တစ်ခုပေးထားမြို့ထဲကပြန်လာတဲ့အချိန်မှာအစင်းနဲ့တောင်ရအောင်သုံးအောင်ရင်းနှီးဦးတဲတာပေါ့တကြောင်တိုင်လုံးစာအတွက်ရင်းနှီးတဲခိုင်းခဲ့ဒေါသနာသည်တရားဓမ္မတွေစင်ញင်နေပါလေရှူပွားအာထုတ်နေတယ်ခုဒီနေ့ကတော့ဖြစ်တတ်တိုင်ဆိုင်ဆိုင်ပေါ့သူ့အတွက်ပဝန်ကျင်ကလည်းပဲတိတ်ဆိတ်ငြိမ်သက်အေးချမ်းလို့အာထုတ်နေတဲ့တရားတွေကလည်းတမာတိတွေပြည့်စုံနေပြီစိတ်ကလည်းငြိမ်သက်နေပြီရှုမှတ်ပွားများအာထုံမှုမှလည်းစိတ်ကယဉ်တန်နေပြီတောတော်နာတရားရမယ်နေဘာနေလဲတရားရမယ်နေပါရမီတွေလည်းပြည့်စုံနေပါပြီအာထုံမှုတွေလည်းပြည့်စုံနေပြီဖက်ဖက်ကလိုတဲ့သီလသမာဓိပညာဒီတရားတွေပြည့်စုံရင်ကျက်နေတဲ့အချိန်ကမှတောတော်နာသည်ရှင်တွေဟိုတည်နေတယ်ရှူပွားရင်နဲ့ဝေယဝဆတွေဆောင်ရွက်နေတယ်ရှူပွားရင်အထုတ်ရင်နဲ့ရှင်တွေဟိုတည်တာအဲ့ဒီအချိန်ခါမှာပဲမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကသိတယ်ဒေါသနာဒီနေ့တော့တရားရမယ်ကြိုးစားအထုတ်တဲ့ဒေါသနာတော့ဖြစ်ဒေါသနာထေရီမကြီးတော့ဖြစ်တရားရမယ်နေပဲလို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအားပေးတယ်နောက်ခြေသမီးသောနာတဲ့တရားဓမ္မကိုမကြင့်ကြံအာမထုတ်ပဲနဲ့
တတရားနေရတာတဲ့နိဗ္ဗာန်တရားကာလကြောင်းသက်ရှင်နေရတာတဲ့တနေ့တည်းရဓမ္မနဲ့ကလေးတရားအလုတ်ကိုအာထုတ်နေတာကအမြတ်တယ်တရားကျင့်နေတာကအမြတ်တယ်တရားမလုတ်ဘဲနဲ့တရားမကျင့်ဘဲနဲ့နှစ်ပေါင်းတရားနေတဲ့တတန်းအဲ့ဒီတတန်းနဲ့ဆိုင်ရင်လည်းအခုတနေ့တည့်ရက်တမနက်ကလေးတရားကျင်တာကတန်ဖို့ရှိတယ်မြတ်တယ်မကွာဘူးလားကဲဘာနဲ့တိုင်းတာလဲတရားနဲ့တိုင်းတာလားခုဘုန်းကြီးတို့ခဏလေးပဲဖြစ်ဖြစ်ပေါ့တခဏလေးပဲဖြစ်ဖြစ်တရားသမားကိုကျင့်ကြံပွားများအားထုတ်မယ်ဆိုရင်ယုံနာသမားသင်္ကာရတွေကိုတွေ့မြင်အောင်ရှုပွားအားထုတ်မယ်ဆိုရင်အသက်ရှင်ရတဲ့တက္ကနာသည်မြတ်တဲ့ချိန်ခါကာလမမြတ်ဘူးလားကြိုးစားဖို့အားထုတ်ဖို့ကိုဘုရားရှင်ကအားပေးလိုက်တာပဲဝိရိယနဲ့ကြိုးစားရှင်သမီးသောနာသင်သည်ကြိုးစားပါကြည်ကြံပါအချိန်နောက်ကြမှရောက်လာတဲ့သူတို့သာသနာဘောင်ကိုရောက်လာတာတရားရှာဖို့ရောက်လာတာသည်အသက်ရွယ်ကြီးမှရောက်လာခဲ့တယ်ငယ်စဉ်ကာလဆိုလို့ရှိရင်ဒီလောက်ကြိုးစားအားထုတ်လို့ရှိရင်တရားရတာသေချာပဲဒါပေမဲ့လို့အသက်ကြီးတဲ့ခါကျတော့ဘုန်းကြီးတို့ငငယ်တုန်းကလို့မကျင့်နိုင်တော့ကိုယ်ကညာရည်အားနေတော့ပို့ပြီးတော့မကျင့်ရဘူးလားပို့ပြီးတော့ကျင့်ရတယ်ပို့ပြီးတော့အားထုတ်ရတယ်လူငယ်တွေနဲ့ဆိုင်ရင်လည်းလူကြီးတွေကပို့ပြီးတော့ကြိုးစားနေရမယ်ကျင့်ကြံနေရမယ်တောတနာကြိုးစားတယ်အပြင်းတန်ကိုရှုပွားအထုတ်ပါတဲ့ဒီချိန်ဒီကာလဒီခဏမှာသူသည်လုံလဝိရိယတွေကိုအာကုန်သုံးကကျင့်ကြံပွားများရှုမှတ်လိုက်တော့ဒီမှာတွင်ယဟန္တာဖြစ်တယ်။ဘာဖြစ်သွား။ယဟန္တာဖြစ်သွားပြီတရားရသွားပြီ။ဘုဆုံးသာသွားကြတဲ့ဘေကုဏီမလေးတွေပြန်လာတဲ့အချိန်ကမှဒေါသနာကြီးဘယ်ရောက်နေသလဲ။ဒေါသနာကိုယူနေတဲခိုင်းခဲ့မိဘကြောင့်လည်းဝင်ကြည့်လိုက်တော့ဖိုခနောက်မှာဘုန်းကြီးတို့ပြိဿရေမိမရှိဘူးတမန်တကအစွမ်းပြခြင်းလို့ခါတိုင်းခါတိုင်းဆိုလို့ရှိရင်ဒီကလေးမလေးတွေဘိက္ခုနီမလေးတွေကဒေါသနာကိုအော်ဟင်နေကြကြိမ်မောင်းနေကြစူပူနေကြဆိုတော့ယန္တာဖြစ်မှမသိဘဲနဲ့အော်ဟင်ကြိမ်မောင်းစူပူကြရင်အပြစ်တွေများကုန်နိုင်မယ်ပြစ်မကြီးဘူးလားအဲ့တော့ယန္တာဖြစ်သိရအောင်လေရှင်နေဝတဲတဲ့အိုးမှာဖုကနာအောင်မှာမိမိရှိဟောမေးတဲ့ဒေါသနာတဲ့သောနာထီရီယနေ့တဲမထားဘူးလားတောင်းဝန်ပေးခဲ့တာမဆောင်ရွက်ဘူးလားဆိုတော့ရှင်မတို့တဲ့ရှင်မတို့လို့ရှိတဲ့ယနေ့အိုးထဲမှာအပြည့်ပါပဲလှမ်းကြည့်လိုက်တော့ဒီပုံမှာမိရှိရလားမိမရှိဘူးအပြည့်ပါပဲဆိုတော့သွားကြည့်တယ်အနာအငွေထောင်းထောင်းထပြီးတော့စုနေတဲ့ယူနေအိုလိုချင်တဲ့ယူနေတွေအပြည့်ရှိနေတယ်အဲ့တော့ရိပ်မိပြီပေါ့မိမရှိဘဲနဲ့ဒီရွေတွေစုအောင်လုပ်နိုင်တာသည်အစွမ်းတတ္တိရှိလို့ဖြစ်မယ်တကူရှိလို့ဖြစ်မယ်ဒေါသနာမှာကျိန်းနေကံတရားရနေတာဖြစ်မယ်လို့နားလေသဘောပေါက်ကြတယ်အဲ့တော့မှဝမ်းချတောင်းပန်နေနောက်ခွင့်တော့ပါပေါ့ပြောမှဆိုမှရည်ကျေခွင့်လွတ်ပါကာယကံဝစီကံမနောကံနဲ့ပြမကျွလွန်နာတွေရှိရင်ခွင့်လွတ်ပါတောင်းပန်ကြတော့တောသောနာရဲ့ဂုံတရင်နော်အသက်ရွယ်ကြီးမှသာသနာ့ဘောင်ကိုရောက်လာပြီမဲ့လို့တရားဓမ္မကိုကြိုးစားချာလို့ကြိုးစားကြင့်ကြံပွားများလို့တရားဓမ္မတွေကိုရပြီဆိုတဲ့ဂုံတရင်တချောင်းတိုက်လို့အားလုံးသိတယ်ပေါ့နောက်ပိုင်းဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်ကြားသိလို့ဘိက္ခုနီမတွေထူးကျွန်ထက်မြတ်တဲ့ဣတတက်ပေးတဲ့နေရာမှာအာရဒ္ဓဝိရိယတဲ့ကြိုးစားအားထုတ်မှုအရှိဆုံးစုကိုဣတတက်ဘွယ်သူကိုသောနာထေရီသည်ပိုင်ဆိုင်ရရှိပါ रे ကဲသူ့မှာအခုစိတ်မချမ်းသာစရာတွေရှိသေးလားသာသမီအာကိုခဲ့တော့ငါစိတ်တွေမချမ်းမသာဖြစ်ခဲ့ရပစ္စည်းဥစ္စာတွေအကုမြန်တော်လည်းပဲကိုစိတ်နဲ့ပြပင်ပန်းဆင်းရဲကြရတယ်ကိုကိုကိုယ်တိုင်အကုစရာကိုယ့်ရဲ့တရားကိုမှရှိနေပြီ
ရတ္တမအရတ္တဘုကိုရပြီးတော့ညာနာရှင်မဖြစ်နေပြီ။အဲ့ဒီတရားဓမ္မသည်ဘုန်းကြီးတို့ပြိဋ္ဌာန်ရေးမပျက်စီးနိုင်တဲ့တရားနော်။အခုမြန်မာပြည်သားတွေနိဗ္ဗာန်သည်အိုခြင်းနာခြင်းသိခြင်းတရားတွေကင်းတဲ့နေရာအိုဒုက္ခနာဒုက္ခသိဒုက္ခတွေဘယ်တော့မှမရောက်နိုင်တော့ဘူးမလာနိုင်တော့ဘူး။အိုခြင်းတရားလည်းကင်းပြီနာခြင်းတရားလည်းကင်းပြီသိခြင်းတရားတွေကင်းပြီလုံးလုံးကြံတော့မှဒီဘဝပေါ့ဒီဘဝပြည်တာနဲ့တပြိုင်တည်းနိဗ္ဗာန်ကိုဝင်ဆံရတော့မယ်နိဗ္ဗာန်မှာချမ်းသာ ड़ी ကြုံတော့မယ်တွေ့တော့မယ်နိဗ္ဗာန်ချမ်းသာကိုရရှိနေပြီဘဝစိတ်ချရပြီလုံခြုံပြီအာကိုမရသွားဘူးလားအဲ့တော့ဒုဒုက္ခတွေဘုန်းကြီးတော်ပြိဋ္ဌာန်ကြီးများစွာသောဒုက္ခဆင်းရဲကြာကနေပါရှာသွားလဲဆိုရင်တရားရှာသွား ड़ी ပါရှာသွားလေကိုစိတ်နဲ့ပြပင်ပန်းဆင်းရဲမှုတွေကြာကနေတရားကိုရအောင်ရှာရေအာကိုရာစစ်တရားကိုလည်းရအောင်ရှာသွားတော့အာကိုရှိတဲ့တောတော်နာမှာကိုစိတ်နဲ့ပြချမ်းသာပါပြီသာသမီတွေကလည်းဒီသတင်းကြားတော့မှမယိုကြီးအောင်းမေးကြသတိရကြဂုံကျေးဇူးတွေကိုသိနာလေကြနော်တောင်းမန်ကြောကြပါနေတဲ့လူကြတန်းကြဆောက်ရှောက်ကြပြီအဲ့ဒီဘဝမှာလည်းပဲပူပင်စရာမရှိ။နောက်ဘဝမှာလည်းပဲပူပင်စရာမရှိဘဝဇတ်သိမ့်ချုပ်ပြတ်ငြိမ့်လို့နိဗ္ဗာန်ကိုဝင်ဆံနိုင်တဲ့ဘဝမရသွားဘူးလား။အဲ့တော့ဘုန်းကြီးတို့ပြိဋ္ဌာန်ကြီးအမေအိုကြီးကြုံရတဲ့ဒုက္ခတွေကြုံသေးလား။နောက်တစ်ခါကြုံမလားမကြုံတော့ဘူးနော်။နောက်တစ်ဘဝကြုံမလားဆိုလို့ရှိရင်လည်းမကြုံတော့ဘူးပေါ့။ဒီလောက်ကြီးမားတဲ့ဒုက္ခတွေကိုသူသည်လွတ်မြောက်အောင်ကြော်ဖြတ်နိုင်တယ်ကြော်လွှားနိုင်တယ်အဲ့တော့ကိုယ်နဲ့ပြန်ရှင်ကြည့်လိုက်ရင်ဘုရင်တို့ပြိဋ္ဌာန်မှာလည်းပဲကိုယ်စီကိုယ်ကအသီးသည်သူတိုင်းတာနဲ့သူဒုက္ခဆင်းရဲတွေရှိနေကြတယ်ခန္ဓာရှိတော့ခန္ဓာဒုက္ခဒီခန္ဓာကြီးရှိပြန်တော့ဩနာတိဒုက္ခစိတ်ဆင်းရဲတဲ့ဒုက္ခကိုယ်ဆင်းရဲတဲ့ဒုက္ခဒီဒုက္ခတွေလွတ်မြောက်ခြင်းရင်ဘာအားကိုမဲတရားကိုယ်သာအားကိုမဲပါကွာမှာလေဆိုတရားဓမ္မအာကိုကြအာကိုအစစ်ဖြစ်လေသည်တရားဓမ္မအာကိုကြအာကိုအစစ်ဖြစ်လေသည်တရားဓမ္မအာကိုကြအာကိုအစစ်ဖြစ်လေသည်အာကိုရာစစ်တရားဓမ္မကိုပိုင်ဆိုင်ရရှိထားရင်ကဲလောကမှာလည်းပဲဘုန်းကြီးတို့ပြိဋ္ဌာန်ကြီးမျက်နှာငယ်စရာရှိသေးလားကျောင်းတစုံတရားနဲ့တွေ့ကြုံလို့စိတ်ဆင်းရဲကိုဆင်းရဲကြုံရမယ်ဆိုရင်လည်းပဲဘာအာကိုမဲတရားအာကိုပေါ့တောကကြီးကြုံလာတဲ့ချိန်ကမှလည်းတရားကိုအာကိုရမယ်ဒုက္ခကြုံရင်လည်းဘာအာကိုမဲတရားသီသာလျှင်အာကိုရာဖြစ်တယ်ဒုက္ခဆင်းရဲလွတ်မြောက်ရာဖြစ်တယ်လို့နားလေသဘောပေါက်ပြီးတော့ကြိုးစားကြင့်ကြံအထုတ်နိုင်ကြသဖြင့်ဒုက္ခငြိမ်းရအမှန်မြတ်နိဗ္ဗာန်ကိုလင်းမြန်စွာလွယ်ကူစွာနဲ့ရရောက်နိုင်ကြပါစေမျက်မှောက်ပြုနိုင်ကြပါစေလို့ဆုတောင်းပြီးတော့ပဲတရားဏီကုံချုပ်ကြစို့ဗောရိယပစ္စယောဟောတုဣဒံနောပုံညမင်္ဂလံပုံညဘာကံတုလဲ့ပန်တုပမောတန်တုသတိဝကံ။နောမိမြတ်သာကြည်ပါရမီယင်ကျူးဇာနိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤ။ဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာမြောဝါကို။နာဂမတ်သားပြန်ဟောကြား၍ပွားများကျင့်ကြံ။ဘာမံကျူကုံအတုရသည်ကုသိုလ်ပုံညမင်္ဂလာသည်။ဝရိယသစ္စာလေးအင်ခန္ဓာစဉ်ကိုပြန်ရှင်းသုခုတ္တဘုရင်သံဗောဓိညာဤဘိစယောဥပနိတယမိယသဖြင့်မုတ်ချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုံညပါကိသဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂံမတ်သားပြန်ဟောကြား၍ပွားများကျင့်ကြံဘာမံကျုကောအတရသည်ကုသိုလ်ပုံညမင်္ဂလာဤဘုဘာကကိုလည်းသတေဝကကဗာမနေသမြဝိနည်းများစွာသတ္တဝါအနန္တမန္တမြတို့သည်
သောလဗန္ဓုရွှေလန်းကြည်မြေဝါကွားဘုံစီတွေ့တဲ့ကဲ့သို့ဤတိငွေစိတ်မှာထုံးတဲ့အိတယုံတွေ့သူလုံးမောကြည်နုကိုပံရယူနိုင်ကြပါစေကုန်တည်းသောလရာကိုစီကိုစီလွန်ညီဝဲจิตသာရှင်ပြုံးအလုံးမြတ်သူရယူကြကုန်ပြီ၍ဗမောရန္ဓုကိုစိတ်နဲ့ပြန့်လွိစာပြည့်ပြည့်ကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါဗမောရန္ဓုလူပြည့်တဲ့မကနာပြည်မှာဆက်သွယ်လျက်เทนเณเมมาชินลุมุปญาตริงกบะตုံอองตัตตะกုံเนลยะหมอกปิลยิงวามะวันตาปัตตนาอองสุขากาปิลยะตาตุตังอองเนมัยภิอองเวทไทตนลองไนญะบาสีกုံตะดี